အဲကျွန်တော်တို့ဆက်လက်ပြီးတော့ဘုရုဘုသားသမီးတွေရဲ့တပတ်တာကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါရဲအဲ့တော့၃0ရက်နေ့မှတ်တည့်ရက်ဒီဇင်ဘာလ2023တနင်္ဂနွေနေ့ကနေစပြီးတော့6ရက်ဇန်နဝါရီလ2024စတင်နေ့တိတပတ်တာအတွင်းဘုရုဘုသားသမီးတွေရဲ့ကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကဲဘုရုဘုသားသမီးတွေအနေနဲ့ကတော့ဟလာဒီတပတ်တာမှာအောင်မြင်မှုတွေ ရှိနေတယ်ဆိုရတဲ့တပတ်တာဖြစ်ပါတယ်အဲ့တော့လှုပ်ရင်လှုပ်တော့အောင်မြင်ပဲဆိုတဲ့တပတ်တာဖြစ်ပါတယ်ဟိုကလှုပ်တယ်လွဲချော်တယ်ဒီကလှုပ်တယ်ခက်ခဲတယ်အဆင်မပြေဘူးအဲ့လိုအခြေအနေမျိုးမဟုတ်တော့ပဲနဲ့အကုလှုပ်တာလေးတွေအောင်မြင်လာမယ်ကံလိုက်လာမယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့ဒါလေးလှုပ်တဲ့အောင်မြင်တယ်ဟိုလေးလှုပ်တယ်အောင်မြင်တယ်အလှုပ်တာလှုပ်တာတွေဒီကအရာထင်မဲ့အဆင်ပြေမှုတွေရှေ့ရောက်လာမယ်တိုးတက်မှုတွေပြလာမယ်ဆိုတဲ့တပတ်တာဖြစ်လာမယ်အဲ့တော့ငါလှုပ်တဲ့ဟာလေးကြီးအကျိုးပြေတယ်ငါပြောဆိုရတာလေးတွေလည်းအဆင်ပြေတယ်ဟုတ်လား တို့တော့မျက်နှာตาတွေလည်းယားတယ်အခွင့်လန်းယားတယ်အများသူငါကမိစွေပေါင်းသိင်းတွေကသူတို့ရဲ့အကြမ်းကုပ်လေးစားလာမယ်ပို့ပြီးတော့ချစ်ခင်ယုံကြည်အားကိုးလာမယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုရင်ဟာသွားရမယ်လာရမယ်အကျိုးရှိတဲ့ခရီးဝင်အကျိုးရှိမဲ့အသွားလာမျိုးတွေသွားလာမှာဖြစ်ပါတယ်ကောင်းကျိုးရရှိမဲ့အသွားလာမျိုးဖြစ်တဲ့အဲ့တော့ကြောင့်ဒီတပတ်တာမှာအရေးကြီးတဲ့ခရီးကိစ္စတွေကိုစီမံဆောင်ရွက်မဲ့လုပ်မဲ့ရည်ရထားရလည်းရှိတယ်ဆိုရင်လှုပ်လိုက်ခြင်းဖြင့်အစီအပြေအောင်မြင်သွားမှာကံကောင်းသွားမှာဖြစ်ပါတယ် အဲ့တေ But, son, so, son, And, ာ I can, I he why so, why he ့လုပ <Okay. S 1> ်ငန်းတိုးချက်မယ်။ဆယ်လာဒီတစ်ပတ်တောင်မှအဆင်ပြေတဲ့တစ်ပတ်တာဖြစ်ပါတယ်။အဲ့တော့အိမ်လွှဲစည်းပွားတတ်မယ်။ကုမ္ပဏီလုပ်ငန်းလုပ်တဲ့သူတွေပို့ပြီးတော့တိုးတက်မှုလေးတွေပြလာမယ်။ရောင်းဝယ်လုပ်တဲ့မိစေများရောင်းပန်းဝယ်ပန်းတွေပွင့်ပြီးတော့တာမန်ထပ်ပို့ပြီးတော့ရောင်းကောင်းတာမျိုးတွေကြုံတွေ့ရမယ်တစ်ပတ်တာဖြစ်ပါတယ်။အဲ့တော့ဒီတစ်ပတ်တာမှာဆိုရင်တော့ကိုလှုပ်ရင်လှုပ်နိုင်သလောက်အရာထင်လာမယ်ဆိုတဲ့တစ်ပတ်တာဖြစ်ပါတယ်။အဲ့တော့ငွေကြေးရဆိုရင်လည်းပူပန်စရာမလိုဘူး။ငွေကြေးအဆင်ပြေမယ်။ဟဲ့လားငွေကြေးနဲ့ပတ်သက်လို့အခွင့်အလမ်းရပေါက်ရလန်းနေတယ် ပေါ်မြအမယ်ငွေကြီးနဲ့ပတ်သက်လို့ယုတ်တရထပြီးတော့ကံကောင်းမယ်ဟဲ့လားငွေကြီးအချက်တဲလေးတွေကနေခြောင်လဲလာမယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့ဒါဒီတပတ်တာမှာဆိုလို့ရှိရင်တော့ဟဲ့လားအချစ်အိမ်တော်ကြီးမေတ္တာကြီးကိုကြည့်မယ်ဆိုရင်လည်းဒါမတည်မြတ်တဲ့ချစ်သူကြီးသားတွေအိမ်တော်ဘက်တွေပြန်လဲအဆင်ပြေလာမယ်တည်မြတ်လာမယ်သို့မဟုတ်ချစ်သူကြီးသားတစ်တွေရမယ်ဆိုတော့တပတ်တာဖြစ်ပါတယ်အချစ်အိမ်တော်ကြီးမှာတန်ကောင်းနေတဲ့တပတ်တာလို့ပြောလို့ရပါတယ်ဟဲ့လားနှစ်ကိုယ်တူရှင်တွဲ ဟလာတော့မယ်လာမယ်စာမယ်တောက်မယ်အဲဒီလိုကိစ္စမျိုးတွေလေဒါပေါ်တတ်တယ်ပေါ့เนาะအခြေအိမ်တော်ကြီးမှာအဲ့တော့ဒီတစ်ပတ်တောင်မှဆိုလို့ရှိရင်တော့ဟာလာပြောစရာရှင်းစရာကိစ္စဝန်တာစရာကိစ္စဒီလိုကိစ္စမျိုးတွေပေါ်တတ်တဲ့သတင်းကောင်းသတင်းဆိုးတွေကြားရတတ်တဲ့အဆက်အသွယ်ပြတ်တောက်နေတာနေပြန်လဲပြီးတော့ချိတ်ဆက်မိမယ်ဟလာအဆင်မပြေဘူးဆိုတော့အလုပ်ကိစ္စတွေဟလာအကြောင်းချင်းရာကိစ္စတွေဒီဘက်တောင်မှပြန်လဲအဆင်ပြေဖို့ညာအလားလာရှိပါတယ်အဲ့တော့ဒီတစ်ပတ်တောင်မှစိုင်းကနာယုံငံဖွင့်မယ် လုံငန်းတရစ်စမယ်အလုပ်တွေနဲ့ပတ်သက်ပြီးတော့တိုးချက်မယ်ဆွေလည်းဒါလုတ်တဲ့ကောင်းတဲ့တပတ်တာဖြစ်ပါတယ်။เจ้าမ ాయి အနေနဲ့ဆိုရင်လည်းပြောစရာမလိုဘူးเจ้าမ ాయి ကောင်းမွန်တဲ့တပတ်တာဖြစ်ပါတယ်။ကိုလုတ်ကျင်တော့လွတ်လွတ်လပ်လပ်အလုတ်လို့ရပြီဆိုတဲ့တပတ်တာပါ။ကဲအဲ့တော့ဘုရဘုသားသမီးများအနေနဲ့ယခုကမှာကံကောင်းနေတဲ့အချိန်လေးအချိန်အခါသမယကိုရောက်ရှိနေတာဖြစ်တဲ့အတွက်ကြောင့်အစစအရာရာအရှက်မပြေဘူးဆိုတဲ့အရာတွေအားတော့ ပြန်လေအစီအမပြို့ရာအလားလာရှိပါတယ်အဲ့တော့အလုပ်သွားချောင်း में အင်တာဗျူးဖြေမဲစာမွေးဖြေမဲစတဲ့ဒီကိစ္စတွေရည်ရွယ်ထားတာရှင်လေဒီဘက်ကတမှာလှုပ်ချင်းပြအစီအမအောင်မြင်မှာဖြစ်ပါတယ်ကံကောင်းနေတဲ့တပတ်တာဖြစ်တဲ့အတွက်ကြောင်းဘုရပုဒ္ဒသမိများမိမိအနေနဲ့အနှဲငယ်ကျူးစားရုံနဲ့ရှေ့ရောက်လာမယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့ပျော်ရှင်ချင်းနေအစီအမပြင်းချင်းနေဟုတ်လားအောင်မြင်မှုတွေနဲ့အဆုံးသတ်အမယ်တပတ်တာဖြစ်တဲ့အတွက်ကြောင်းမိမိလှုပ်ခြင်းတော့ဒီလိုကတမှာ လရအမိရကြိုးစားသွားဖို့ပဲကျွန်တော်တို့ဒီတော့တာမှာဆန္ဒပြုလံ့ညုံခေါ်ကြပါရစေဒီတော့တာတို့ဗုဒ္ဓဘုရားသခင်များကံကောင်းလက်ရွှင်ကဏန်းအနေနဲ့ရတော့ဒီတော့တာမှာကျွန်တော်တို့၃ခန်းဖြစ်ပြီးတော့အချိုးပြတဲ့အကြောင်းဆိုလို့ရှိရင်တော့ဒီတော့တာမှာခယမ်းရောင်ဖြစ်ပါတယ်ဗုဒ္ဓဘုရားသခင်တွေအတွက်ပါ